ဆင်းရဲမှုကြောင့်မိဘရင်ခွင်နဲ့ခွဲခွာနေခဲ့ကြရတဲ့ကလေးငယ်တွေမိဘမရှိတော့တဲ့ကလေးငယ်တွေကိုအခက်အခဲတွေကြားတဲ့ကနေပြောထောင်ပေးနေတဲ့အကြောင်းကို Physics တယောက်တည်းအစီအစဉ်ကနေတင်ဆက်ပေးထားပါတယ်ခုဒီကမှာတော့လဲကူးမြို့နယ်ဖောင်ကြီးမှာရှိတဲ့လူငယ်လေးတွေကိုပြောထောင်ပေးနေတဲ့မြမစိမ့်လမ်းကြီးလို့ခေါ်တဲ့ပရဟိတဂေဟာလေးအကြောင်းကိုတင်ဆက်ဖို့အတွက်ကျွန်တော်တို့အကြောင်းလေးကိုရောက်ရှိနေပါပြီဒီဂီယာလေးထဲမှာဆင်းရဲနံပါတ်၄ငယ်တွေနဲ့အဖေမေမရှိလို့ရောက်ရှိနေတဲ့ကလေးငယ်စုစုပေါင်း49ပညာသင်ကြားနေကြပါတယ်ဒီကျောင်းတဲတာတော့ထိုင်ဝမ်3မစ္စတာချူရှီတင်းပေါ့2004မှာစဖွင့်တယ်2004အောက်တိုဘာလ16ရက်နေ့မှာစထောင်တော့ကလူကသူကခလေးရိုက်တွန်လေးပရိုက်စာကျောင်းကနေပြီးတော့16ရောက်အခုကျတော့လည်းအရောက်49ရောက်ဖြစ်သွားပြီဒီဂီယာလေးရဲ့ဇေတန်းကျောင်းသူတူဖြစ်တဲ့မတီရာတင့်ကတော့အသက်၄နှစ်အရွယ်ကလေးကအမေဆုံးပါသွားပြီးတဲ့နောက်အကိုဖြစ်သူနဲ့အတူတွန်တေးကမိဘမဲ့ဂီဟာတစ်ခုမှာနေခဲ့ရပါတယ်။အဲ့ဒီကမှတစ်ဆင့်ဒီလူငယ်ဖွံ့ဖြိုးရေးဂီဟာလေးစီရောက်ရှိလာခဲ့တာပါ။ဖေကတော့ရှိသေးလားမထင်တာပဲ။အမေတီတော့တမီးဟုတ်ငယ်လေးတည်းကတမီးသားသူ့အကြောင်းသူသိမသိဘူး။သူမသိတာ။တည်းကဟုတ်ငယ်လေးတည်းကတမီးကအဲ့ဒီကြောင်ရောက်နေတာဆိုတော့တူနေပရိုက်တက်မှာတချောင်းရှိတယ်လေ။အဲ့ကြောင်မှတမီးကငယ်လေးကနေရဆိုတော့အဖွာလိုက်ပေါ်တော့မမိတယ်။ဟာတမီးရဲ့တမီးကိုလိုက်ပို့တာ။ဘာလို့တော့တမီးဒီမှာငယ်လေးဖျားရောက်လာတော့ဒါတမီးတို့အိမ်လိုပဲပေါ့။ဆံမရလဲတမီးမိဘလိုပါလေ။အဲ့တော့ဒီအကြောင်းပြည့်စုံကိုတော့မနေ့ပြန်မနေ့7နာရီခွဲမှာပြသမယ်။ဖိစစ်တယောက်တည်းလက်အစီအစဉ်မှာရှင်းပြနိုင်ပါတယ်ခင်ဗျာ။